page 13 ye elements compounds and mixture so that section 2.3 ko chi ya okay that section 2.3 ko set chi lai ja me adi kha ma be ga nei sa ma le so yin so meta lo kho de meta ya wet to drop wet to ga nei sa me meta so da ba le so yin chapter 2 ye asa ma okay bibi meta so da particles le de ne phwe si tha de tu ma mass chi de space chi de အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် meta လို့ခေါ်တယ်။ဒါက meta ပဲ။အဲ့ဒီ meta မှာမှအမျိုးပြန်ခွဲတယ်။ဘာလို့လဲဆိုရင် pure substances နော် pure substances နဲ့ impure substances ။အဲ့တော့တရားရဘာသာပြန်ရရင်တော့ pure ဆိုတာအတန်စင်နော် impure ဆိုတာမတန်စင်တော့။ဒါပေမဲ့တရားရဘာသာပြန်ရင်ဒီမှာဆိုတော့အတက်အနက်အဓိပ္ပာယ်လွဲသွားနိုင်တယ်။အဲ့တော့ဘာနဲ့ပဲကြည့်မလဲဆိုရင်သူ့အောက်မှာပါနေတဲ့စာလေးနဲ့ပဲကြည့်။ pure substances ဆိုရင် definite တိကျပြီးတော့ constant မှန်ကန်တဲ့ဂိမ်းတွေဖြစ်နေတဲ့ composition ရှိမယ်။ဘလိုဟာမျိုးလဲဆိုရင်ရေပေါ့ရေဆိုရင်ဆရာငယ်တည်းကဝါတာဝါတာဆိုတာဓာတုပေဒါအနည်းနဲ့ပြောရင် H2O H2O အဲ့ဒါဆက်ပြီးမှဒါလေးရေးလိုက်မယ်ဓာတုပေဒါနာမည်လေးနဲ့ပြောရင်ဝါတာဆိုတာတဲ့ H2O ပါတဲ့ H2O ဆိုရင်ဆရာဟိုက်ဒရိုဂျင်လို့ခေါ်တဲ့ H လေးနှလုံးပါပဲအောက်ဆီဂျင်လို့ခေါ်တဲ့ O လေးတစ်လုံးပါမယ်အဲ့ဒါဆိုဘာဖြစ်ပြီလဲဆိုရင်ရေဖြစ်ပြီဒါကြောင့်သူဟာဆရာဟိုက်ဒရိုဂျင်နှလုံးအောက်ဆီဂျင်တစ်လုံးပါမှာမှန်ကန်တဲ့တိကျတဲ့ဖွဲ့စည်းပုံနဲ့ရေးဖြစ်မယ်။အဲ့မှာအရေးအတွက်တွေလွဲသွားရင်ရေးမဖြစ်နိုင်ဘူး။ဒါကြောင့်သူကို pure substance လို့သတ်မှတ်တယ်။ impure substance ကြတော့ variable composition အမျိုးမျိုးသောပါဝင်ဖွဲ့စည်းပုံတွေဖြစ်နိုင်တယ်။အဲ့ဒါဒီဘယ်လိုဟာမျိုးလဲဆိုရင်ဆိုတော့အောက်ကဥပမာလေးနဲ့ဆက်ကြည့်ကြည့်မယ်။ဒါဆို pure substance ဘာမှဆိုတော့အောက်မှာနှစ်ခုရှိတယ်။ဘာလို့လဲဆိုရင် elements လို့ခေါ်တဲ့ dressing တွေ hydrogen တို့ oxygen တို့ nitrogen တို့အဲ့ဒီလို dressing dressing တွေဒီတိကျပြီးတော့မှန်ကန်တဲ့ဖွဲ့စည်းပုံရှိရတဲ့အကြောင်း pure substances နောက်ပြီးရင် compound လို့ခေါ်တဲ့ drop down တွေဆိုတော့ H2O စာရတွေပါအဲနောက်ပြီးတော့ရှိရင် carbon dioxide ဓာတ်တွေဒီမှန်ကန်တိကျတဲ့ဖွဲ့စည်းပုံရှိရတဲ့အကြောင်း pure substances ဖြစ်မယ်ဒီမှာပြန်အနက်နဲ့တော့မယူနဲ့နော် carbon dioxide ကိုဆိုတော့ pure substances တန်းစင်တယ်လို့ပြောလိုက်ရင်ရှူလို့မရဘူးဒါကြောင့်အတိအကျလွဲသွားတယ်ဒါကြောင့်ဆိုမြန်မာပြန်အနက်နဲ့မယူပါနဲ့သူ့ရဲ့အောက်က white wine လေးတွေနဲ့ပေါ်ပြထားတဲ့ဓာတ်ဥပဒေအနည်းလေးနဲ့ပဲမှတ်မယ်နောက်ခု impure substance ပါဆိုဘာတွေရှိလဲဆိုရင် mixture trenor တွေရှိမယ်အယောအနှောတွေအလုံးကြီး mixture ဆိုအယောအနှောမှာဆက်တော့အဆိုင်ခဲချင်းရောတာလည်းရှိနေတယ်ဥမာကိုနေစင်စားနေတဲ့ဆိုလက်ဖက်တုပ်ပဲဥမာကြည့်ကြပါဆိုမြမအစားစားမှာဆိုရင်လက်ဖက်တုပ်မှာဆိုရင်လက်ဖက်များများကြိုက်တဲ့သူကလက်ဖက်များများထည့်မယ်ဒီလိုပဲမြေပဲကြိုက်တဲ့သူကမြေပဲများများထည့်မယ်ကြည့်ကြတဲ့ composition လက်ဖက်တုပ်ဆိုရင်အလဖတ်ဘာနဲ့ဆုံးပါ냐ပါမယ်ဆိုတာမရှိဘူးအရသာပေါ့ကိုကြိုက်တဲ့အရသာပေါ့ပြီးပြီးတော့ composition ခေါ်တဲ့ဖွဲ့စည်းတိဆောက်ပုံပေါင်းပစ္စည်းတွေပြောင်းသွားနိုင်တယ်ဒါကြောင့်မြန်မာပြန်အနက်နဲ့ယူရင်ဆိုတော့ impure substance လို့သာယူလိုက်မယ်မတန်စင်တော့အရာဝတ္ထုများဆိုတော့လက်ထုတ်ကမတန်စင်ဖြစ်သွားတယ်ဒါဆိုမြန်မာပြန်အနက်နဲ့မယူဘူးဘယ်လိုနဲ့ယူမလဲဆိုရင် variable composition နဲ့ပဲယူရမယ် okay ဟုတ်ပြီဒါဆိုဆရာ pure substance impure substance matter ကိုနှစ်ခုပွဲတယ်ဆိုတာသိသွားပြီအဲ့ဒါပြောင်းလို့မကြည့်ဘူးလေဆိုတော့အခုသွားရမှာက element number a ပေါ့နော် number a ဆိုတဲ့ဟာလေးကိုသွားမှာအဲ့ဆို chapter 13လေးမှာဆိုတော့ outline လေးမှာ divide ကျန်နေတယ်ဘာလဲဆိုရင်ဆိုတော့ Jordan နဲ့အကြောင်းလို့ Adam ဆိုတာဘာလဲနော်အဲ့ဒါလေးတွေဆိုတော့ Jordan ဆိုတာကတော့ဆိုတော့ chapter 1မှာပြောပြီးပြီ Adam ဟာဒီမှာ Adam ဆိုတော့ဘယ်နှကြောင်းမြောက်မှာလဲဆိုရင်၅ကြောင်းမြောက်လောက်မှာ the atom is considered as the basic unit of any element မြေဒီ dressing ရဲ့မဆိုအခြေခံ unit ဒီဘယ်လိုလဲဆိုတော့ atom ပဲဒါဆိုတော့ atom ရဲ့ definition မှာပါမယ်ပေါ့ဟုတ်ပြီဒါဆိုဆိုတော့နောက်ခုဆက်သွားမယ်ဒါလဲဆိုရင် element a element ဆိုတဲ့အကြောင်းလေးကိုကြည့်မယ်ဒါဆိုဆိုတော့ element ဆိုတာဘာလဲဆိုတော့ပုံလေးကိုတစ်ချက်ကြည့်ပြီးစဉ်းစားကြည့်မယ်ပထမပုံလေးကအနီရောင်ပြားလေးပေးထားတယ် element တွေဒါပုံလေးရကွင်းအနီရောင်ကွင်းလေးနှစ်ကွင်းတရွဲနှစ်ကွင်းတရွဲလေးပြထားတယ်။နောက်တစ်ခုကအလုံးလေးကြီးအလုံးလေးတွေသုံးလုံးတစ်ခုသုံးလုံးတစ်ခုတရွဲစီပြထားတယ်။ elements နောက် compound ကိုကြည့်ကြည့်မယ်။ဟော compound ကျတော့ပထမပုံမှာအပြားလေးတစ်ခုရဲ့ကွင်းလေးတစ်ခုရဲ့ဒုတိယပုံမှာကျတော့နော်အနီရောင်အလုံးလေးနှလုံးရဲ့ကွင်းလေးတစ်ခုရဲ့တတိယပုံမှာကျတော့ကွင်းလေးနှစ်ခုရဲ့အလုံးလေးတစ်ခုရဲ့အဲ့တော့ဆိုတော့စဉ်းစားလိုက်မယ်နော် What are your opinions of each picture ဒီပုံလေးတွေကိုကြည့်ပြီး elements နဲ့ compound ဟာဘာလို့ယူဆတယ်လဲဟုတ်တယ် elements နဲ့ compound ဆိုတာဘာလဲဆိုတော့ element ဆိုတာကဆိုတော့ပုံနေမှာလိုက်ကြည့်ကြည့်အဲဒီမှာဆိုအပြားလေးဆိုအပြားလေးတွေကြီးပဲရှိအဝိုင်းလေးတွေဆိုအဝိုင်းလေးတွေကြီးပဲရှိ
ปีอารมณ์นี่ต้องลงได้ด้วยต้องลงได้ด้วยอารมณ์อ่ะตูนี่ได้ปงตะรันนี่เนี่ยดีสิจ้ะเอาคอมพาวด์ชะတော့อารมณ์หมดတော့อูตัวรถด้วยจินเนี่ยปုံสันမျိုးนี่เนี่ยตะมันอติจะเลยเนาะดูแล้วอดเวเลดิอัพยาเลเนี่ยกวนเลตะคูอารมณ์เลเนี่ยกวนเลเนาะกวนเลเนี่ยอารมณ์นี่อะไรမျိုးนี่ด้วยนี่แหละแล้วเอลิเมนต์ဆိုတာဘာလဲဆိုရင်ဆရာတို့ကအရှိမဆိုပြန်ချက်ရမယ်ဆိုပြီးဝါဆပ်စတန့်လက်ထဲပါတယ်ဒါဆိုเอลิเมนต์ဆိုတာတူညီတဲ့အမျိုးအစားတစ်ခုတည်းမှာရှိတယ်။ဒါကြောင့်ကျွန်တော်ဖတ်စာအုပ်ထဲမှာဆိုဘယ်လိုရေးထားလဲဆိုရင်ဇာမျက်နှာ14ရဲ့နံပါတ် A မှာ elements are substances consisting of one type of atom တစ်မျိုးတည်းပါ။ဟုတ်ဒီမှာဆိုအပြားဆိုအပြားလေးပဲ၊ကွင်းဆိုကွင်းလေးပဲ။နှစ်ခုပါတာသုံးခုပါတာဒါကျွန်တော်အဓိကမဟုတ်ဘူး။အဓိကကအမျိုးအစားတူနေတယ်။ atom အမျိုးအစားတစ်ခုတည်းတူနေတာဆိုရင် element လို့ခေါ်တယ်။ compound ကတော့ဆိုတော့အောက်မှာကျွန်ရောက်လို့ရှိရင်ဆက်ရှင်ပဲပေါ့နော်အဲ့တော့ element နဲ့ compound လေးဆိုတော့ क्वे သွားရင်ရပြီဟုတ်ပြီအဲ့တော့ဆက်ကြည့်ရမယ်အဲ့တော့ကြောင့်ဒီမှာပြောရတာ elements are substances consisting of one type of atom အဲ့ဒါမှတ်ထား elements လို့ပြောရဆိုရင် one type of atom atom အမျိုးအစားတစ်ခုပဲပါဥပမာ oxygen လို့ပြောရင် oxygen atom တွေကြီးပဲပါ hydrogen နဲ့ carbon တွေရောက်မလားဒီသဘောကိုပြောချင်တာနော် example မှာလည်းဆရာရေးပြထားတယ် carbon ဆိုရင် carbon atom တွေနဲ့ပဲ क्वे စီထားတယ်အဲ့မှာဆရာတို့ကာဗွန်အက်တမ်လေးကိုကြည့်လိုက်ပါနော်ကာဗွန်အက်တမ်လေးဆိုရင်ဆိုတော့ဒီမှာပုံမှန်ပြထားတဲ့အတိုင်းနော်သူရဲ့အက်တမ်ရဲ့ concept အရပရိုတွန်လေးတွေနျူထရွန်လေးတွေအလဲမှာရှိမယ်လေးရကအီလက်ထရွန်လေးတွေကပတ်နေမယ်အဲ့ဒါဆိုလို့ရှိရင်ကာဗွန်အက်တမ်ဆိုတာအဲ့ဒါလေးပဲနောက်ပြီးရင်ဆရာတို့အဲ့ဒီလိုမျိုးအက်တမ်လေးဆိုတော့꿰သွားပြီနော်အက်တမ်ကနေမှဖြစ်လာတဲ့ဆရာတို့ဘာတွေကို꿰သွားပြီလဲဆိုရင် element ဆိုတာဘာလဲဆိုတာသိသွားပြီဒါဆို element တွေဘယ်နှစ်ခုရှိလဲThere are 92 known elements which occur naturally. The power nine which is the element we got. The Kushi less me. Kozen and Kushi. Okay. I guess there are any more elements. So there are elements they actually need to send out to me. No, that's right. They are not going to listen. Major are going to get to our team. How many states of matter are there? Matter are states. Actually need to send out to me. Yeah, what to do? Matter are going to be on. Yeah, what to do? Yeah, what to do? But what to do? Yeah, what to do?ပါတယ်လေဆိုပြန်စဉ်းစားကြည့်အောင်ရှင်းပါသေးတယ်ပါတယ်လေဆိုတော့ဒီပါရပါဆိုစဉ်းစားလိုက်ပြီနော်စဉ်းစားလိုက်တဲ့အခါမှာဆိုတော့ပြန်မှတ်မိတာမသိဘူးဆိုတော့ chapter 2ရဲ့အစလေးမှာ matter မှာ state သုံးခုရှိတယ် solid အစာအခဲရဲ့ liquid အရည်ရဲ့ gas အငွေ့ရဲ့ဆိုပြီးအခြေအနေသုံးအဓိကအခြေအနေသုံးခုရှိတယ်ဆိုတော့အဲဒီကနေမှ matter ကနေစင့်ပွားလာတဲ့ pure substances ဖြစ်တဲ့elements ပါလည်းပဲထုံနည်း၎င်းပဲဆိုတော့အခြေအနေ၃ခုရှိပါတယ် dressing ဆိုတဲ့ element ပါလည်းပဲ solid dressing တွေရှိသလိုအဆိုင်ခဲ dressing တွေရှိသလို liquid element ခေါ်တဲ့အရည် dressing တွေလည်းရှိတယ် gas element ခေါ်တဲ့အငွေ dressing တွေလည်းရှိတယ်ဟုတ်ပြီဆို solid element ဆိုတာဘယ်လိုကောင်မျိုးတွေလဲ copper ဂျေးနီဟုတ်ပြီအဲ့နောက်ပြီးဆိုတော့ဒီအားလေး ionthen ဆိုပုံလေးတွေတခြားကြည့်နော်အရောင်လေးတွေပါလေးတွေကြည့်တာ solid ရဲ့အရာ matter ရဲ့အနည်းအပြင် matter တွေ element တွေအရာနောက်တစ်ခု zinc နော် zinc ဆိုတာတုတ်ခေါမိုးတွေမှာသုံးမယ်တုတ်အပြားလေးမဖြစ်ခင်ဒီလိုလေးဟောနောက်ပြီး silver ငွေ pinko ရွှေ carbon ဆိုတာဒီမှာမီးသွေး zinc carbon နဲ့ရှိတယ်နော်မီးသွေး carbon နဲ့ရှိ zinc carbon နဲ့ရှိအဲ့တော့ဘာဝင်ကျင်အခြေအနေပေါ်မူတည်ပြီးတော့ဆက်တော့ပုံပေါ်ကပြောင်းလဲသွားရတာ။ဟိုကမီးသွေးဘဝအရွေးမှာလားစိတ်ဘဝအရွေးမှာလားဆိုတာကာဗွန်လေးရအသက်တည်။နောက်တစ်ခု phosphorus phosphorus ဆိုတာမြန်မာလိုဆိုဆက်တော့မီးစုံလို့ခေါ်တယ် phosphorus မြန်မာလိုဆိုရင်မီးစုံဒီမှာတွေ့ရလဲဆိုရင်ဆက်တော့လူခန္ဓာကိုယ်ရဲ့အယိုးတွေမှာတွေ့ရတယ်နော် phosphorus အယိုးတွေမှာဆက်တော့ phosphorus ကိုတွေ့ရတယ်။ဘာကြောင့်မလို့ဆက်တော့တခါတလေမှအဲ့ဒီလိုဒီ phosphorus တွေဆွေးပြီးတော့ oxygen နဲ့ထိပြီးတော့လောင်ကျွမ်းသွားမီးကြောက်ကလေးတွေထွက်တယ်နော်။အဲကြောင့်ဆိုတော့သူမီးစုံပေါ့ဗျာ။နေရာလူတွေက phosphorus တွေလောင်ကျွမ်းလို့လူတွေသေလို့အယိုးတွေဆွေးသွားတဲ့အခါမှာမီးလေးတွေချထားတတ်တယ်အချင်းရှိတယ်။သူက chemical လေးပေါ့ဒါတွေကပြင်ဆင်ရတာလူတွေကမီးစုံဆိုပြီးထွက်ကြ။အဲကြောင့်ဆိုတော့ phosphorus ကိုမြန်မာလို့ခေါ်ရင်မီးစုံ။ဟုတ်ပြီ။ဒါက solid liquid ကိုကြည့်ကြည့်မယ်။ liquid မှာကဘာလဲဆိုရင်ဒါလေးတွေဟာလဲဆိုတော့ mercury ဆိုတာဒီမကောင်းရင်တိုင်းနဲ့တောင်းလို့မိကြတယ်မထည့်ထားတယ်။ Mercury အပြင်ဒါလည်းဆိုကြည့်တံငွေဘူးလေးတွေမှာထည့်တာပြုဆို Bromine အယောင်လေးနဲ့ Bromine အယောင်လေးအဲ့ဒါ liquid ပေါ့။နောက်တစ်ခု gas မှာကြည့်ရင်ဒါလည်းဆိုဆို
ออกซิเจนเนาะก๊าซจะว่าอู้ลิเนี่ยပဲပြောတယ်ဘာလို့လဲဆိုရင်ออกซิเจนဆိုတော့ကောင်းငင်ရောမော်ကြီးออกซิเจนအရာမရှိအောင်နော်အူးလိနေပဲออกซิเจนအဲ့ဒီလိုပဲနိုက်ထရိုဂျင်လေတို့တွေမှာအကောင်မရှိတယ်အရာမရှိတော့ဆိုတော့မရဘူးပြီးရင်ဒါဆိုပါလဲ H2 ဆိုတော့ဟိုက်ဒရိုဂျင်အဲဒါပြီးရင်ကလိုရင်းကြောင့်အရာမရှိဘူး greenish yellow ခေါ်တဲ့ same ဝါရောင်နော်ကလိုရင်းရှိအဲ့ဒီ gas ဒါတွေအကုန်လုံးဒီဘာလို့ပြောလို့ရလဲဆိုတော့elements dressing นี่ပဲဘာကြောင့်လဲဆိုရင် solid ပဲဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ရွှေဆိုရင်ရွှေအတန်လေးတွေဒါက solid အပြင် liquid မှာဆိုရင်ဆက်ဆိုတော့ bromine ဆိုရင် bromine နေပဲပါ gas ဆိုလဲ chlorine ဆို chlorine atom တွေကြီးပဲပေါ့အဲတော့တို့တွေအကောင်အောင်ဒီ pure substances ဖြစ်တဲ့ elements dressing นี่ one type of atom atom အမျိုးအစားတစ်ခုတည်းပါတယ်ကျွန်တော်ဆိုတော့အဲ့ဒီမှာကြည့်မယ်ဆိုတော့ဘယ်လို concept လေးရလာလဲဆိုတော့ atom အမျိုးအစားတစ်ခုတည်းပါတဲ့အတွက်နောက်ပြီး atom ဆိုတာဟာ basic unit of element element dressing line ရဲ့အခြေခံအကျဆုံး unit ဖြစ်တဲ့အတွက်အဲ့ဒီလိုမျိုး atom တစ်မျိုးတည်းပါနေတဲ့ elementary ဟုတ်တယ်ဆိုတော့ chemical means ခေါ်တဲ့ဓာတုနီလန်အဖြစ်ဓာတုနီလန်ဆိုတာဘယ်လိုလဲဆိုတော့အန်အပူတိုက်လိုက်တာလို့နော်ခြေဖြော်လိုက်တာလို့စားတဲ့ chemical နီလန်နေအများကြီးရှိအဲ့ဒီကောင်တွေ ਨੇ broken down ဆိုတာဖြူခွဲတာဖြူခွဲတာဖြူခွဲလို့ cannot ဆိုတော့ရလားမရလားဆိုရင်မရဘူး elements တွေဆိုရင် simpler substance ပိုပြီးရိုရှင်းသွားတဲ့ substance တွေပြီးတော့ခွဲထုတ်လို့မရဘာကြောင့်လဲဆိုရင် chlorine ဆို chlorine atom ပဲဖြစ်နေအဲ့ဒါကိုဆက်ချခွဲလို့မရတော့နော် chlorine ဆို chlorine atom ဘလောက်ပဲသေးသွားသေးသွား chlorine ဟာတော့ chlorine ပါပဲဆိုတော့ရွှေလုံးကြီးပဲမြင်မြင်ရွှေမုံလေးပဲမြင်မြင်ရွှေဟာရွှေပါပဲရွှေဟာငွေဖြစ်သွားကြအကြောင်းမရှိပါဘူးဒါကြောင့် elements လို့ခေါ်ရင်ထပ်ပြီးတော့ပြန်ကြန်စိတ်ဖြာလို့မရတော့ပါဘူးဒီ concept လေးကိုမှတ်မယ်ဟုတ်ပြီဒါဆိုရင် elements မှာလည်း on the basis of their properties တို့ရဲ့ဂုဏ်သတ္တိကိုလိုက်ပြီးတော့အမျိုးအစားခွဲရင်ဘယ်လိုမျိုးရလဲဆိုတော့ပထမတစ်ခုက metals metals ဆိုတာသတ္တုများသတ္တုများနော်မတုက non metal ဆိုတာသတ္တုမဟုတ်တော့အရာအဲ့တော့ metals ဆိုတာဘာလဲ non metal ဆိုတာဘာလဲဆိုတော့သိဖို့လိုတာပြီအဲ့ဆိုတော့ metal နဲ့ non metal တို့ရဲ့ general property စေပုံရကုန်သတ္တုတွေကိုကြည့်ကြရတယ်ဘယ်လိုဟာမျိုးဆိုရင် metal လို့ခေါ်တာလဲဘယ်လိုဟာမျိုးဆိုရင် non metal လို့ခေါ်တာလဲနော်အဲ့ဒါ metal နဲ့ non metal အရှင်းကြည့်မယ်အစားအထဲမှာ table လေးတစ်ခုပါနော်အဲ့ဒီမှာဆိုရင်တော့စာလေးအရှိရတဲ့စာတော့အတူပဲရလိုက်တော့ဘာလဲဆိုရင် metal လို့ပြောရင်သတ္တုဆိုတာဒီ metal luster အရောင်ဆိုရဒီမှာဆိုတော့အရှိရပုံလေးတွေပြန်စဉ်းစားကြည့်အဲ့ရွှေဆိုရင်အရောင်ဆိုဆိုကလေးဈင်းဆိုလည်းအရောင်ဆိုဆိုကလေးအဲ့ဒါတွေဒီရွှေပဲ metal metals ပဲဥမာ metals မဟုတ်တဲ့ကောင်ပေါ့ဆိုတော့ non metal ဆိုရင် no metal luster ဆိုတာအရောင်နေဆိုဆိုတောက်တောက်မရှိဘူးမုံမုံမိုင်းမိုင်းဖြစ်နေတဲ့အဲ့ဒါဆိုဘာလို့လဲဆိုရင် non metal ဥပမာဆရာတို့ဆောဆောကာဗွန်ကိုပဲကြည့်မီးသွေးကိုပဲကြည့်လိုက်ရွှေဆိုတဲ့ကောင်ကလည်း solid ပဲကာဗွန်ဆိုတဲ့မီးသွေးကလည်းအဆိုင်ခဲ solid ပဲဒါပေမဲ့အဲ့နှစ်ခုမတူရွှေကအရောင်တောက်တယ်မီးသွေးကအရောင်တောက်အဲ့ဘာလဲဆိုရင်ရွှေဟာ metal ဖြစ်ပြီးတော့မီးသွေးဟာ non metal ဖြစ်နေတာဒီလိုပဲနောက် metal တွေမှာ high density နော် high density တိတ်သေးမှုကောင်းတယ်ပြောလို့ရှိရင်ကိုကောင်းကိုရွှေတုံးလေးတုံးနဲ့ရိုက်ကြည့်လိုက်နော်ရွှေတုံးမရှိတဲ့ဆိုတော့တခုခုအချမ်းမက်တဲ့တခုပြတဲ့တန်ပေါ့တန်ဆိုအလွဲတခုဆိုအိမ်မှာပါရှိ2ရှိတယ်2နဲ့ကောင်းချကြည့်လိုက် high density ရမာတယ်နားတယ်ဆိုသိသီးစာမြင့်မာတယ် low density ဆိုတော့မီးသွေးတုံးလေးပဲမီးသွေးချင်းနဲ့ကောင်းရဲ့ကြည့်တော့မဖြစ်ဘူးအဲ့ဒါဒီသိသီးမှုနည်းတယ်သိသီးမှုနည်းတယ်ဟုတ်ပြီဆိုတော့ density နဲ့တိုင်တာပေါ့နော်နောက်ပြီးရင်တတိယတစ်ချက် most are malleable and ductile ဆိုရွှေနဲ့ပဲဆိုတော့နာမည်ပေးမယ် malleable ဆိုတာပုံပြောင်းလွယ်တယ်ပုံစံပြောင်းရတာလွယ်တယ်လက်ကောက်လေးတွေဆွဲကြိုးလေးတွေနှက်ကလေးတွေလက်စွပ်လေးတွေအမျိုးမျိုးရွှေတုံးလေးတွေရွှေမုံလေးတွေ malleable လို့လို့ရတယ် ductile ဆိုတာကွေးလို့ဆန်လို့ရတယ်ကြိုးလေးတွေဖြစ်ဆွေးဆွေးဆွဲကြိုးလေးတွေလုပ်ရင်ကွေးလို့ဆန်လို့ရတယ်ပြော့တယ်ပြောင်းရွှေတုံးကြီးဆိုရင်မာတယ်ဒီသဘောဒီ metal တွေမှာတွေ့ရတယ်နာမည်တွေမှာကျတော့ brittle ကျွတ်ဆက်ကျွတ်ဆက်တယ်ကျွတ်ကျွတ်ရရကလေးအမုံဖြစ်တယ်ကျွတ်ကျွတ်ကျွတ်ဖြစ်နေတာပြောချင်တာဒီမှာ plastic လို့ဟာမျိုးလေးတွေနောက်တစ်ခု metal statue အားလုံးဟာဆိုမှတန်တဲ့ပဲဥမာပြကြည့်နော်တန်တယ်ပဲဆိုတော့အိမ်မှာမီးပလက်ပေါက်တွေပါတယ်ဆိုရင်သူအရှိမဆိုတော့ solid မှာပြောကြတယ် copper ပေါ့ဂျီနန်မျိုးလေးတွေနဲ့လုပ်တယ်နောက်ပြီးတန်ဆိုရင်ဆိုတော့အိမ်မှာရှိတဲ့ tester လေးတွေ screwdriver လေးတွေအဲ့ဒီမှာဆိုရင်
Materials. อันนี้ก่อนนะครับ good conductor so he อปูกู้เลยเนาะ and electricity อปูแลกู้เลยตัวเลยเสร็จแล้วกู้เลยเนาะจะไล่ไหนเนี่ยแล้วแล้วบอกได้ไปได้เนี่ยโดยเฉพาะญาณนี่เนี่ยมาโทเนี่ยจะไล่ไหนอปูแลไอ้หลูเว้ยสรุปถ้าปูนี่ได้มีวงแล้วตันญาณนี่ใส่ทาไปไอ้ตันญาณแล้วเนี่ยตัวกันที่กู้เลยอย่างอะ materials อปูหา good conductor สรุปอปูเลยเสร็จซีซั่นหมู่อากองเนี่ยอบีนามแต่เราเตยาได้สรุปอปูกู้อามะกองมุเลสิสิโดแลอามะกองถ้าได้ดีป่ะแมเดเนี่ยนามะเดยีบงยาฌานาจินนี่ဖြစ်တယ်อบีดาซะซะไอ้แมเดเนี่ยนามะเดเนี่ยปะทะพิซอดีเมกองแลยีบูสกรีนช็อตอยู่ပြီးတော့ဟိုဟာကိုစဉ်းစားပြီးကိုကြိုက်တဲ့ဒီလိုင်းနဲ့ဖြည့်ကြည့်ဆိုတော့ဒီမှာတော့ဆက်အုံးဝါတွေပြောတာလေကိုပိုင်းစာသားလေးတွေစဉ်းစားပြီးရေးလို့ရတယ်ရေးဆန်းရေးကြည့်ပေါ့နော်ဆန်းရေးကြည့်ဆိုဘေးကုန်းလေးရဲ့သဘောတရားအောင်အခုဖတ်ပြသွားမယ်ပထမတစ်ခုက element ဆိုတာပါလေဘယ်လိုနားလဲဆိုတော့ key point ကိုရေးနိုင်ရအောင် element ဆိုတာဘာလဲဆက်ပထမပြောခဲ့တယ်เนาะစာပိုက်ကလေးကိုပြန်ကြည့်ဆက် element ကိုရှင်းတော့ဘယ်လိုပြောလဲ element ဆိုတာဘာလို့ဘာပဲပါမယ်လို့ပြောလဲဟုတ်ပြီနောက်ပြီးဆိုတော့ element မှာအခြေအနေ number 2အခြေအနေဘယ်နှခုရှိလဲဆိုတော့ကြည့်မယ်ဖြေမယ်เนาะအဲ့တော့ element တွေကိုဆိုတော့ property ကဘယ်လိုမျိုးခွဲနိုင်လဲဘာတွေလဲเนาะဘယ်လိုမျိုးပထမလေးလဲအဲ့တော့ဒီင်းဆို sodium element ဖြစ်ဖို့အတွက်ဆိုရင် bar atom တွေလို့လေ sodium element ဆို bar atom တွေလို့လေအဲ့ဒါဆက် number 1ဖြစ်နိုင်နံပါတ်4ရပါမယ် number 5 element a element a ဆိုရဲအကောင်းပဲပြောစင်နံပါတ် a သူ့ကိုဘာနဲ့ဖွဲ့စည်းထားလဲဆိုရင် aluminum atom တွေနဲ့ဖန်တီးထားတယ်ဖွဲ့စည်းထားတယ်ဒါဆိုအဲ့ဒီ element a လေးရဲ့နံပါတ်ကဘယ်သူဖြစ်မလဲ element a လေးရဲ့နံပါတ်ကဘယ်သူဖြစ်မလဲဆိုတော့ဒီမှာလည်းပြရမယ်အလူမီနီယံနဲ့ဖွဲ့စည်းရင်ဘာနာမည်ကဘာဖြစ်မှာလဲအလူမီနီယံအက်တမ်ဆိုဘာပဲဖြစ်မှာလဲနော်အဲ့ဒါပဲဖြစ်မှာတော့အဲ့ကွက်ကိုဖြည့်ကြည့်ဒါပဲဟုတ်ပြီဒါကဆက်တော့ 2.3 ရဲ့ဆိုတော့ပြီးသွားပြီလေ speed a ပြီးသွားပြီဆိုတော့ b ကိုဆက်ကြရအောင် okay ဒါဆိုဆက်တော့ 2.3 ရဲ့နံပါတ် page 14မှာရှိတဲ့နံပါတ် b ကိုဆက်သွားကြမယ်နော် compound ဆိုတဲ့ concept ဟုတ်ပြီဆက်ဆက်သွားမယ်ကျွန်မကြည့်အောင် let's think ဆိုစဉ်းစားလိုက်ကြပမာဆုံး do you know the atom atom ဆိုတာဘာလဲဖြည့်ပြန်စဉ်းစားကြည့် molecule ဆိုတာဘာလဲ mixture ဆိုတာဘာ compound ဆိုတာဘာเนาะ okay ဆိုကြရောကျွန်တော်ငါဆက် update လေးလောက်နေသူရလိုက်ဒီကောင်းနေရနေတစ်ချမ်းချမ်းလေးညာဟုတ်ပြီကျေစားကြည့်မယ်နော်ဆိုတော့ဒါမြန်သွားလို့ဆက်ပြန်ကြည့်မယ် atom ဆိုတာဘာလဲ copy molecule ဆိုတာဘာလဲ mixture ဆိုတာဘာလဲ compound ဆိုတာဘာလဲပြန်ကြည့်အောင်နော်ဆက်ဆက်ဆက်တော့ auto တွေတွားနေတယ်ပုံစံဖြစ်ကြာအဲ့နေနေရ okay atom ဆိုတာဘာလဲ atom ကိုသိတာကျန်စမ်းမယ် molecule ဆိုတာကိုသိတာအဲ့လိုပဲဆိုတော့ mixture ဆိုတာကိုသိတာဟုတ်ပြီကောင်းတွေကောင်းသွားပြန်ဒါလေးပါနော် auto တွေသွားမယ် okay gr ဆိုတော့ molecule မှာဆိုရင် compound ဆိုတဲ့ခေါင်းစဉ်အောင်မှာဆိုတော့ molecule ဆိုတဲ့စကားလုံးလေးကိုပြန်ကြည့်ရအောင်အဲ့တော့ဒါလဲဆိုတော့ molecule ဆိုတာ small group of atoms atom လေးတွေစုထားတဲ့အုပ်စုအသေးလေးတစ်ခုဖြစ်တယ်။အဲဒီ molecule မှာဆရာတို့ကနှစ်ခုခွဲလိုက်တယ်။ဘာတွေလဲဆိုတော့ number 1က molecular elements လို့ခေါ်တယ်။ elements တွေကနေဖြစ်လာတဲ့ molecule ရဲ့အဲ elements ဆိုတာဆိုတော့အရှင်းမပြောခဲ့ပြီးပြီ။ element ဆိုတာဗာလဲ one type of atom ။ atom မျိုးစားတစ်ခုပဲပါရတယ်။ atom မျိုးစားတစ်ခုပဲပါမယ်။ဥပမာဆိုတော့ oxygen ဆိုလိုက်မယ် OO O တွေကြီးပဲပါchlorine ဆိုကြည့်လိုက်မယ် cl cl cr တွေကြီးပဲပါဒီလိုရှိ compound ကြတော့အဲ့လိုမဟုတ်တော့ဘူးဆို compound နဲ့ဖွဲ့စည်းထားတဲ့ compound molecular compound လို့ခေါ်တယ်ဥပမာဆိုတော့ water ကိုကြည့်အယောင်လေးတွေနဲ့ပဲကြည့်လိုက်တူလားမတူဘူး atom တွေမတူဘူး ethanol ethanol ဆိုတဲ့နေရာဖြင့် alcohol alcohol ဆိုတဲ့အရက်နေရာမှာဆိုရင်ဒီလိုက်အယောင်လေးမတူဘူးဟုတ်ကဲ့ဆိုတော့အဲ့ဒါကွာသွားတယ်ဟုတ်ပြီဆက်ကြည့်အောင်ဆက်ပါအဲ့ဒါဆိုပုံလေးပြန်ကြည့်အောက်ဆီဂျင်ကလိုရင်းဒီဘက်က water ethanol ပေးထားအဲ့မှာဆို what is the difference between molecular element and molecular compound ဒီနှစ်ခုကြား molecular element နဲ့ molecular compound ဘာကွာ
สนาจิสกงนี้โอเวจิกงจิยันตีเลยสนาจิได้ไหมอภิเอออันเดมันเนี่ยอะไรเฉยๆเนาะ molecular element หรือขอเรียกง่าย atom of the same kind use are to read atom นี่ดีป่ะเนี่ย molecular compound ก็จะเรา more than one final atom atom use are to use ทับดีป่ะมาส่วนเดียวยาวเนี่ยส่วนอันนี้a few a man อันนี้ดูได้ป่ะถ้าจะสรุปว่า molecular element และ molecular compound เนี่ยเกิดว่าอีกแล้วสัจจะคำว่า the atoms or different element in the molecule of a compound ดีลมิโอ compound เนี่ย zero water หรือ ethanol หรือพิจารณาเลย compound เนี่ยมาส่วน atom นี่ก็จะว่าจะมีอาจารย์บางก็ด้วยอะไรบ้างอือก็ด้วยอะไรส่วน definite ratio ที่จะเรียกอัจฉริยะสรุปว่าบางสัจจะแล้วไอ้ที่จะเรียกอัจฉริยะไม่ใช่สรุปบาลีพิจารณาไหนเลยที่จะเรียกอัจฉริยะใช่ไหมยังมาแล้วสรุปสัญญา definite ratio สรุปcompound มาเสร็จแล้ว water เนี่ย hydrogen บ่าออกไซด์เนี่ย2มี elements ก็จริงครับบาราจริงก็ hydrogen เนี่ย oxygen เนี่ยอะตูดูเว้ยดาใบแม้ဒီမှာ elemental ratio ခေါ်တယ် 2 is to 1 hydrogen 1 oxygen 1 hydrogen နဲ့ oxygen ပါရာချင်းတူတယ် hydrogen ပါ outside မှာဆက်ကြတော့ H2O2 ဆိုတော့ hydrogen 1 oxygen 1အဲဒီလိုမျိုး elemental ratio ပေါင်းစပ်မှုအချို့မတူတာ ਨੇ ဘာကွာဒါလဲဆိုရင် property ကိုကြည့်လိုက် H2O neutral ရှိဟာ neutral ပဲဘာရတော့မှမရှိဘူးဘာတက်ဘာမှလည်းမဖြစ်ဘူးဆရာရေတောက်လို့ရတယ်ဘာဖြစ်လဲဆိုတော့ hydrogen ပါ oxide တော့ဘာဖြစ်သွားလဲ acid တယ် acid ကုန်သတ္တိရှိတယ် acid ကုန်သတ္တိရှိတယ်တူသေးလားမတူတော့ property ဒါဆိုတော့ definite ratio ပေါ်မူတည်ပြီးတော့နေရာဝတ္ထုတွေရဲ့ကုန်သတ္တိတွေကွာသွားနေတယ်ဒါဆိုတော့ compound ဆိုရင် definite ratio ရှိရမယ်အဲ့ဒါလေးမှတ်မယ် compound ဆိုတာ definite ratio ရှိရမယ်ဟုတ်ပြီလားMost substances on earth occur as compound. ဘာဘာမှာတွေ့ရှိရတဲ့မြန် compound နိုင်ဟာ။ဒါလည်းဆိုရင်အရာဝတ္ထုတိုင်းဘာဘာမှာတွေ့ရှိရတဲ့ substances အရာဝတ္ထုတိုင်း compound ပဲဘယ်လိုဟာမျိုးတွေလဲကြည့်အောင်။ Batteries emit gases including three လည်းဆိုရင် carbon dioxide ဆက်ရုံနေရာနေချုပ်တဲ့တန်းငွေတွေမှာ carbon dioxide ပါတယ် carbon dioxide ဆိုတာ compound ပဲဟုတ်တယ်။ Ye H2O flow resource of nature သဘာဝရဲ့flow resource ဆိုတော့ရေဆိုတာရှိတဲ့နေရာမှာပဲသုံးလို့ရရေမရှိတဲ့နေရာမှာရေသုံးလို့မရတဲကန်နိုင်ရတဲ့တော့ပြီးရေလိုချင်တာလုပ်လို့မရရောက်တဲ့နေရာမှာပဲချွတ်ချွတ်တာတာသုံးဆွဲရတော့ resource တွေကိုကာကွယ်ပါတန်ဖိုးချပါဒါပါပါအရင်မြစ်ကြည့်အဲ့ဒီရေဟာလည်းပဲ compound ပဲနောက်တစ်ခု marble เนาะဘာလဲဆိုရင်ဆိုတော့ main component of actual ကျုပ်ပုံနေမှာပါဘာပဲဆိုတော့ဘာလဲဆိုရင် calcium carbonate CaCO3 အဲ့ဒါလည်းပါပဲ compound ပဲเนาะ Ca တစ်လုံးအောင်တလောက်အောက်ဆီဂျင်၃လောက်ဒါဆို compound မဲ့သိကြတယ်အဲ့ glucose နော် maintain energy level in our body ပုခနာကူမှာရှိတဲ့စွမ်းအင်ကိုထိန်းထားတယ်ဆရာဆရာ trader train glucose တောက်ရတယ်ဒါပါလဲဆို energy level ပဲအဲ့ဒီ glucose ကလည်း compound သိကြတယ် ratio definite ratio ရှိတယ် ethanol တော့ဆရာအဲ့ ethanol ဆိုတာ alcohol အရက်ပေါ့နော်အရက်ကိုတော့ဆရာဒီမှာလူတွေကတောက်ကြပြီမြန်မာအခြားနိုင်ငံတွေမှာတော့ a green alternative fuel လောင်စာအနေနဲ့တော့သုံးနေကြပြီတဲ့ ethanolအဲ့ဒါကူအမ်မိုနီယာအမ်မိုနီယာပါလဲဆိုရင်ဖာတလိုက်ဇာနဲ့ဓာတ်မြေဩဇာအဖြစ်သုံးရတယ်ဆိုတော့ဆရာတို့ပေါင်းညင်မှာတွေ့ရှိရတဲ့အရာတွေကဘာတွေလဲ compound တွေကြီးပဲအဲ့ဆိုစဉ်းစားပြီ compound တွေ elements တွေအရှိနံပါတ် A မှာ elements တင်ခဲ့တယ်အခုဆရာတို့ compound ကိုဆက်ပြောတယ်နောက်ပြီးနော် element မှာဆရာတို့အရှိပြောသွားတယ် there are 92 elements လို့ပြောသွားတယ်92ခုပဲရှိရတယ်ဒါဆို compound တွေကဘယ်လောက်တောင်ရှိတယ်လဲအဲ့ဆို only small number element တွေနည်းနည်းပဲရှိပေမဲ့တဲ့ဘာလဲဆိုရင် compound တွေကတော့ million တန်းနဲ့ချီပြီးရှိအဲ့တော့ဥပမာအနေနဲ့ကြည့်ကြည့်အောင် hydrogen H နဲ့ carbon C ပါတာချင်းတူပေမဲ့ compound အနေနဲ့ကျတော့ဘာတွေဖြစ်သွားလဲ methane တန်းငွေ ethane တန်းငွေ butane နဲ့တန်းငွေပဲဆိုတော့ gas မျိုးတွေမှာသုံးတယ် methane တွေမှာသုံးတယ်အဲ့ဒါ butaneနော် octane ဆိုတော့ deci bond မှာပါရာချင်းတူပေမဲ့ element လေးကနှစ်ခုလဲဆိုရင် compound မှာ၄ခုတောင်ထပ်ဖြစ်နိုင်တယ်ဒါကြောင့်ဆိုတော့ element အကြီးအတွက်နဲပေမဲ့ compound ဒီအများကြီးရှိတယ်ဆိုတော့မှတ်ရမယ်အဲ့တော့ compound တွေပေါင်းစပ်တဲ့အခါမှာ elements တွေဒီ two or more နှစ်ခုသို့မဟုတ်နှစ်ခုထပ်ပြီးပေါင်းစပ်မယ်အဲဆိုဘာတွေဖြစ်လာ compound တွေဖြစ်လာ
อันนี้พี่จะบอกอะไรก่อนบ้างในรูปสามขั้วจีนสรุปว่าด้วยอะไรสรุป natural compound แต่บาวาได้ด้วยอะไร compound เนี่ย artificial man-made หรืออะไรแผ่นดินอะไร compound นี้แต่บาวาได้ด้วยอะไร compound นี้ก็อะไรยีวาจา H2O carbon dioxide CO2 แต่บาวาได้ด้วยชีนี้เด็กกับ compound นี้หรือแผ่นดินอะไรก็จะสรุป ammonia จะมีออกซาอีเดนอ่ะไอ้เนี่ยพออย่างเลยสวยๆว่าคาร์บอนนี่ไฮโดรเจนออกซิเจนนี่สรุป element ตัวนี้ก็ต้องมีออกมาอีเดนอ่ะဖြစ်ละอ๋อสยุงนี่มาพอทุบยาละสรุป man made compound ครับลูกอะคูกวยต่อได้นะสรุปมาไล่บา compound มาบันทึกชื่อได้นะคูชื่อได้ natural compound เนี่ย artificial compound man made ดูละแผ่นดีท่าได้เออ compound นี่ก็สรุปอมูอสาคั่วတော့นะ compound นี่ก็อมูอสาคั่วတော့นามะปี้มั้ยนามะปี้มั้ยอมูอสาคั่วมั้ยအဲ့တော့ ပထမ နည်းနဲ့ ခွဲလို့ဆို နှစ် နည်း နဲ့ ခွဲ ပထမ တစ်ခု က number တော့ atom ပါဝင်တဲ့ atom အရေအတွက်ပေါ်မှုတည်ပြီးခွဲဥပမာ atom တစ်လုံးလားနှစ်လုံးလားသုံးလုံးလားဒီလိုခွဲမယ် now number of different element dressing ပထမဆိုတာ hydrogen carbon nitrogen ဒီလိုမျိုးနာမည် dressing လေးတွေကနာမည်နဲ့ခွဲမယ်အဲ့လိုနှစ်မျိုးရှိတယ်အဲ့လိုနှစ်မျိုးရှိတဲ့အခါမှာဆိုနာမည်ပြီးတော့ဘယ်လိုပြရမလဲ atom နေနဲ့atom အရေးအတွက်တစ်လုံးနှလုံးသုံးလုံးကိုမူတည်ပြီးခွဲရင်အနောက်မှာ atomic molecule ထည့်ရတယ်။ဒီကကွက်လိုက်ကလေးဆိုတော့တစ်လုံးဆိုပါထည့်မှာလေနှလုံးဆိုပါထည့်မှာလေဒီကွက်လာမှာလာထည့်ရ။အနောက်ကဘယ်သူလိုက်မလဲဆိုရင် atomic molecule ဆိုတာလိုက်။ atomic molecule ဟုတ်ပြီ။ဒါက atom နဲ့ခွဲရင် element နဲ့ခွဲရင်ကျတော့ဆိုတော့အရှိမနေရာတွက်လေးတွေထည့်ဖို့စာသားလေးရှိ။နောက်ကကျတော့ nary compound and nary compound လို့လိုက်။ဆိုတော့တစ်ဆို binary နှစ်ဆို binary အဲဒီလိုထည့်မလဲအဲ့လိုပဲအတမ်းမှာဆိုတစ်ဆိုဘာအတော်မစ်နဲ့ဆိုဘာအတော်မစ်အဲ့လိုသွားဆိုတော့ကြည့်ကြည့်ရအောင်ဆိုတော့ပထမအောင်ဆုံးအတမ်းနဲ့ခွဲကြည့်မယ်နံပါတ်တော့အတမ်းပါဆရာဒီမှာ2နှလုံးအတမ်းနှလုံးရှိရင်3အတမ်းသုံးလုံးရှိရင်4 5 6စားတဲ့အတမ်းလေးအများကြီးသုံးလုံးထပ်ပို့သွားရင်ဆက်စလို့ပြောပါတယ်အတမ်းနဲ့ခွဲရင်အနောက်မှာပါလိုက် atomic molecule atomicmolecule ဆိုတာလိုက်ရမယ်เนาะနှစ်ဆိုရင်ဘာဒိုင်အတော်မယ်ဘာရောက်လဲအက်တမ်ဘယ်နှလုံးရှိလဲဒီနှစ်နှလုံးရှိတယ်တူဟိုက်ဒရိုဂျင်မဖြစ်အောက်ဆီဂျင်မဖြစ်ဖြစ်ဒီကဆက်မှာအလုံးလေးဘယ်နှလုံးရှိလဲနှလုံးရှိဒါဆိုဒိုင်အတော်မယ်အလုံးလေးသုံးလုံးရှိရင်ဘာအတော်မယ် try အတော်မယ် try အတော်မယ်သုံးလုံးထပ်ပို့သွားပြီ၄လုံး၅လုံး၆လုံး၇လုံးဒါဆိုဘာဖြစ်သွားပြီလဲ poly atomic poly atomic เนี่ยเนาะဆိုရင်ငယ်တော့ polygon ဘဟုကံများเนาะနားတွေရှိတဲ့ဘဟုကံတွေတင်ရအဲ့ရနေလာတဲ့စကလုံး poly atomic ဒါဆိုဒါဆိုရင်1 2 3 4ဆိုတော့၄ခုတော့ရှိတယ်ဒါဆို poly atomic ဒါက atom နဲ့ခွဲတာပြဆက်သွားမယ်ဆိုတော့ number of different element dressing နဲ့ခွဲပြီးဆိုတော့တစ်လုံးနှလုံးသုံးလုံးနဲ့မရေတော့ဘူးအဲတစ်ယောက်နှစ်ယောက်သုံးယောက်ဒီလိုရေးမယ်เนาะတစ်မျိုးနှစ်မျိုးသုံးမျိုးဒီလိုရေးမယ် elements နဲ့ရေးမယ်element နှစ်ခု element နဲ့ရေးစရာပါလိုက်ရပြီပေါ့လေ binary very nary compound nary compound အဲ့ဒါလေးလိုက်ပြရအရှိမကဆိုတော့နှစ်ခုရှိရင် binary compound အရှိဟာလည်းမတူဘူးเนาะအရှိမတော့ကဆိုတော့နှစ်ခုဆိုပါတယ် dye atomic molecule ဟိုကနှစ်ခုဆိုရင်ဘာဖြစ်သွားလဲ binary compound သုံးခုဆိုရင်အရှိမက tri atomic ဒီမှာက ternary compound เนาะသုံးခုဆိုတာဘာပြောရလဲ element နေပဲနှစ်ခုဆိုတာဘာပြောရလဲ element နေပဲ dressing ပြောတာဥပမာ carbon dioxide เนาะတော်တော်ဘယ်နှလုံးမဲ့ပါပါ carbon ရှိရဲ့ oxygen ရှိတယ်ဒါဆိုနှစ်မျိုးနဲ့ binary compound ethanol formula ကြည့်လိုက်တယ်ပုံကြည့်လိုက်ပုံမှာဆိုရင်ဇာတ်တော့အနီးတယောက်အနက်တယောက်အဖြူတယောက်ဒါဆိုသုံးခု formula မှာသွားကြည့်ရင်လည်း carbon ရဲ့ hydrogen ရဲ့ oxygen ရဲ့သုံးမျိုးဒါကြောင့်ဒီ ternary compound ဆက်ကြည့်မယ်အဲ့တော့အမှတ်သားရမှာပါရှိလေ။ remark အနေနဲ့ပါဆိုတော့ဒါဆို compound လေးကိုဆရာပြန်ပြောမယ်ဆိုရင် compound ဆိုတာဘာတွေလဲဆိုလို့ရှိရင် elements တွေ atom တွေပေါင်းစပ်ထားတာ။ elements တွေ atom တွေပေါင်းစပ်ထားတာအမျိုးအစားတစ်မျိုးထပ်ပို့ပြီးပါကြတယ်။ဒါပေမဲ့တရားပေါက် compound ဆိုရင် definite ratio သိကြတဲ့အချိုးရှိရမယ်။တည်ကြတဲ့အချိုးရှိရမယ်အဲ့ဒီ compound မှာ2မျိုးရှိတယ်လူတွေဖန်တီးထားတဲ့ man made artificial compound တွေနဲ့တဘာဝတိုင်းတွေ့ရတဲ့ natural compound တွေဆိုရှိတယ် compound တွေကိုခွဲတဲ့အခါမှာနီလန်း2မျိုးနဲ့ခွဲတယ် atom အရေးအတွက်နဲ့ခွဲတယ် elements အရေးအတွက်နဲ့ခွဲတယ်ဒါဆိုနောက်ထပ်ဘာတွေမှတ်ရမလဲ
แล้วสรุปชื่อมา element ของอะไรเนี่ย element ဆိုတာထပ်ပြီးခွဲလို့မရတော့ဘူး hydrogen လို့ပြောရင် hydrogen နဲ့ရှိအဲဒါကြောင့်သူ့ကိုထပ်ခွဲလို့မရဘူးဒါပေမဲ့ compound ကြတော့ဆရာတို့ကထပ်ခွဲလို့ရတယ်ဥပမာ water H2 ကိုထပ်ခွဲလိုက်တယ်ဘယ်သူများဘယ်သူလဲ hydrogen နဲ့ oxygen ဒါကြောင့်ဆိုတော့ H2O ကိုခွဲလို့ရတယ် H2O ခွဲလို့ရတယ်မရေးအပူတိုက်လိုက်ဟုတ်ကဲ့ hydrogen နဲ့အငွေ့ပြန်တော့အဲဒါပြီးတက်ခွဲလို့ရတယ်ဆိုတော့ပြောချင်တာနောက်တစ်ခုဒါဆိုဆရာ atomic molecule diatomic တွေ triatomic တွေပြောသွားတယ်တလုံးနဲ့မရှိဘူးလား atom တလုံးနဲ့မရှိနိုင်ဘူးလားရှိနိုင်တယ် a molecule consists of just one atom atom တလုံးနဲ့ပါတယ်ဆိုရင်ဆိုတော့သူ့ဘာလို့ခေါ်လဲဆိုရင် monoatomic molecule လို့ခေါ်တယ် mono ဆိုတာတစ်โมโนโตนဆိုတော့ဟဲ့အတိုင်းတတိုင်းနဲ့ဆိုတက်ချီအတက်မရှိကြမရှိ generally they are known as monoatomic gases နော် monoatomic molecule ဆိုတာဆိုဘာလို့ခေါ်လဲ monoatomic gases လို့ခေါ်တယ်ဥပမာအပြင် helium neon argon krypton xenon radon ဆိုတော့ငယ်တော့ပထဝီမှာသိရတယ်နော်ဥပမာပူပေါင်းနေတဲ့မှာထည့်တဲ့ helium လို့ပါလို့အဲ့ဒါတွေက monoatomic gas လို့ခေါ်တယ်ဟုတ်ကဲ့ဆက် monoatomic molecule ဒီဆိုတော့ molecule ဆိုတာကြီးပြောထားတယ်နော် atom နေအောက်စုလို့ပြောထားတာဆိုတော့တလုံးနဲ့ရှိတာပြောသူဆိုတော့ mono atomic နဲ့သိခေါ်တော့ကြဘယ်နဲ့ mono atomic gas ဆိုပြီးပြောခေါ်ကြနော်တလုံးနဲ့ helium ဆိုလဲ helium နဲ့ဘယ်သူနဲ့မှမပေါင်းသေးကြရှိတယ်ဒါတွေဒီဆရာက compound တွေ elements တွေရဲ့အကြောင်းကြီးဖြစ်တယ်နော် radix ဆိုလို့ရှိရင်ဆိုဒီမှာ legend mode အတွက် link လေးတစ်ခုပေးထားတယ်ဘာ link လဲဆိုရင်ဒီမှာကတော့ link ကြီးဖြစ်နေတာပေါ့နော်ကိုကနှိပ်လို့မရဘူးဆိုရင်ဆရာတို့ဘာရှားမလဲဆိုရင်โกเกยมาตั้วပြီးတော့ဆရာတို့ PHED Colorado ရိုက်ရှာမယ် PHED. Colorado အဲအဲ့ဒီမှာဆိုတော့ chemistry ဘာသာရပ်ထဲကိုဝင်လိုက်ဝင်လိုက်ပြီးတဲ့အခါမှာသူဒီမှာ molecule တွေတိစောက်တာကိုသူပြပေးထားတာရှိတယ် molecule တိစောက်ပုံလေးကိုပြပေးထားရှိတယ်ဒီမှာဆရာလေးကိုနမူနာနှိပ်ပြနှိပ်ပြမယ်ไล่ไล่ดีโอเคไล่ไล่ซะเดี๋ยวต้องไปที่อ่ะไลน์ไลน์ชินนี่จ้ะสายแดมไม่ได้อ่ะไม่ได้ขึ้นไปนะถ้าบาแล้วส่วนตัวแอดแดมอะลงนี้ดิไปทําแอดแดมอะลงนี้ดิไปพี่แล้วก็สอดเลยอ่ะไอ้แอดแดมออกซิเจนนี่ส่วนบะลูสอดเลยนะเดี๋ยวมาจะ PHED in the active stimulation ส่วนนี้ไอ้ลงอะไรมาสารโมเลกุลที่สอดปုံนี่ပါမယ်နော် PHED လို့ရိုက် chemistry ကောင်းတဲ့အောက်ကိုဝင်အဲဒီမှာဆိုတော့ light share ကြည့်လိုက်ဘာလို့ molecule beta molecule ဆိုရဲသင်ခန်းစာလေးရှိတယ်အဲဒါလေးပဲဆက်ကြည့်လို့မဆောက်ပြရဘူးဆက်မဆောက်ပြရတော့ဘာကိုဆောက်ကြည့်မယ် game လို့ပြောပြီးဆောက်ရ molecule လေးတွေကိုဆောက်ကြည့် okay အဆောရင်တော့ဆိုတော့အခုသင်ခန်းစာ 2.3 မှာ A နဲ့ B ဆရာတစ်ခုပြောပြီးနဲ့နှစ်ခုပြောပြီးနောက်နေ့မှာကျန်တာကိုဆရာဆက်ကြည့်ကြမယ်။တော့ဒီရွယ်တော့ဒီလောက်ပဲဆိုတော့နောက်သင်ခန်းစာမှာပြန်တွေ့ကြမယ်နော်။